ဒီနေ့ကျွန်တော်ပစ္စည်းအသစ်ရောက်ရှိထားတဲ့ Prado ကနေထွက်ရှိထားတဲ့Europe design Europe quality လေးနဲ့ပေါ့နော်ကျွန်တော်ရင်နွေအိုးလေးပါမယ်ပေါင်းမမီကင်ဆက်ကလေးဒီမှာပေါ့နော်နှစ်ချက်တိုးလေးပါမယ်ပြီးသွားရင် chopper အသားကျိတ်ဆက်ကလေးပါမယ်ပြီးသွားရင်ကျွန်တော်တို့ဒီ Prado coffee maker လေးပါမယ်နော်ပြီးသွားရင်ကျွန်တော် juicer တွေပါလည်းပါသေးတယ် juicer အရေးတက်အဖတ်တက်အဲ့လိုမျိုးပုံလေးနဲ့လည်းပစ္စည်းအသစ်ရောက်ထားတယ်အဲ့အလေးတွေကိုကျွန်တော်ဒီနေ့ပြပေးမှာပေါ့နော်ဒါကတော့ကျွန်တော်တို့သူ color ကတော့ one color ပဲ black နဲ့လာမယ်ပြီးသွားရင်ကျွန်တော်ဒီမှာခလုတ်ပါမယ်ပြီးသွားရင်ရေချိန်အမှတ်ကိုမြင်ရမယ် 1.7 liter နဲ့ဒါကတော့သူ့ရဲ့အောက်ကဒီဇိုင်းလေးပါဒါကတော့သူ့ရဲ့ model number ပေါ့နော်ဒါကတော့ electric kit တဲ့ကျွန်တော် watt က1850နဲ့2200 watt ကြားပေါ့နော်အဲ့လောက်ထိမီယာစာအသုံးပြုတယ်ဒါလေးကတော့ Prado ကထွက်ရှိထားတဲ့ရင်နွေဦးလေးပါဈေးလေးတွေကိုတော့အချိန်နဲ့မျှပြောင်းလဲရှိနိုင်လို့ကျွန်တော်ရဲ့ Viber နံပါတ်262646မှာဆက်သွယ်မေးလို့ရပါတယ်ခင်ဗျဒါလေးကတော့ Prado ပေါ့နော် Prado ကျွန်တော်တို့အောင်မဒီကင်ဆက်ပေါ့နော်ဒါတော့သူ့ရဲ့ design လေးကဘယ်လိုသွားမယ်ဒါသူ့ရဲ့ model လေးပါမှာသူကဝက်က920နဲ့850ကြာသုံးပါတယ်အမကန် official တရားဝင်ဝိုင်းရပါပါတယ်ခင်ဗျဒါလေးကတော့အသားကျိတ်ဆက် chopper လေးပါနော် design quality လည်းအရင်မိုက်တယ်ဒီနာ steel လို့အသားမျိုးနဲ့လုပ်ထားတယ်နော် mini chopper လေးပါဒီမှာသူ့ရဲ့ model number ရဲ့ကျွန်တော်ဝက်က900အသုံးပြုထားပါတယ်ဒါနာ quality အရင်မိုက်ပါတယ်official running 1 year ပါမယ်နော်သူဒီအောက်မှာ rubber boot အစွပ်ဒီပိုင်းနဲ့လာပါမယ်ခင်ဗျဒါလေးကတော့ coffee maker လေးပါကျွန်တော် liter အပြင်သူကဒီမှာ12နဲ့လာမယ်ပေါ့နော် 1.2 liter လောက်တော့ရှိမယ်ဒါလေးဒီနေရာ design လေးရပေါ့နော်ကြီးအယောင်မျိုးလေးသွားမယ်နော်ကြီးအယောင်လို့အသက်ကလေးနဲ့သွားမယ်ဒီ model လေးပါ PRT CM3149 model လေးပါသူရဲ့ specification အသေးစိတ်လေးပါဝက်900နဲ့သွားပါမယ်ဈေးလေးတွေကတော့အဆအဆပဲပေါ့နော်ဈေးကတော့အကုန်လုံးကတော့ဒီဟာလေးဆို3သိန်းဝန်းကျင်လေးပေါ့နော်ဒါလေးဆိုလည်း3သိန်းအောက်တွေပေါ့နော်အဲ့လိုမျိုးလေးရှိပါမယ်ဆက်သွယ်မှာယူခြင်းနဲ့ဆိုရင်တော့ကျွန်တော်အမှတ်205စိတ်ကန်းတာလည်းအလေဘလောက် Smile Electronic မှာဝယ်အပ်ပြီးလို့ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်